အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ကလပ်တွေကတော့လာမယ့်ရာသီရဲ့နွေရာသီအပြောင်းရွှေ့ဈေးကွက်ကိုဖွင့်လှစ်မဲ့အချိန်ကိုစတင်ထုတ်ပြန်ကြေညာခဲ့ပြီဖြစ်ပါတယ် Britain ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရ Premier League ကနွေရာသီအပြောင်းရွှေ့ဈေးကွက်ရဲ့ဖွင့်ရက်ကိုတော့ July 29 ရက်နေ့မှာစတင်ပြုလုပ်မှာဖြစ်တယ်လို့ဆိုခဲ့ပြီး Premier League ရာသီပိတ်တာနဲ့စမယ်လို့ဆိုခဲ့တာပါဒီနေ့ရာသီလက်ကျန်ပွဲစဉ်တွေကလည်းလာမယ့် July 26 ရက်နေ့မှာရာသီပိတ်ကစားသွားမှာဖြစ်ပြီးအဲ့ဒီရာသီပိတ်ပွဲပြီးတာနဲ့နောက်ရက်မှာတော့အပြောင်းရွှေ့ဈေးကွက်ကိုဖွင့်ပေးမယ်လို့ဆိုတာပါ England Premier League ကနွေရာသီပြောင်းရွှေ့ဈေးကွက်ကိုတော့ July 29 ရက်နေ့ကနေအောက်တိုဘာ 5 ရက်နေ့ထိသတ်မှတ်ပေးထားပြီးဖြစ်ပါတယ်Real Madrid အသင်းကလည်း Manchester United ရဲ့ကွင်းလယ်ကစားမှာPaul Pogbaကိုခေါ်ယူဖို့လိုရှိနေဆဲဖြစ်တယ်လို့ဆိုပါတယ်29နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလယ်ကစားမကိုတော့လက်ရှိနီးပြZinedine Zidaneကကြိုက်နှစ်သက်သူဖြစ်ပြီးသူ့ကိုခေါ်ယူပေးဖို့အသင်းရဲ့ဥက္ကဋ္ဌ Florentino Perez ကိုတောင်းဆိုထားတယ်လို့ဆိုတာပါ Pogba ဟာ Manchester United မှာ Bruno Fernandes နဲ့အတူခြေစွမ်းပြကစားနေပေမဲ့ Real Madrid အသင်းဘက်ကသူ့ကိုအရခေါ်ယူသွားဖို့လိုရှိနေဆဲဖြစ်ကြောင်းနဲ့ Real ဒီမှာခေါ်ယူနိုင်ဖို့ကြိုးပမ်းသွားမယ်လို့စပိန်သတင်းစာမာကာမှာဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဘာတိုမဲယူကတော့သူတို့ရဲ့တိုက်စစ်မှုဟောင်းနေမာကိုပြန်လည်ခေါ်ယူဖို့ကမဖြစ်နိုင်ဘူးလို့ဝန်ခံပြောကြားလိုက်ပါတယ်28နှစ်အရွယ်ရှိတဲ့ Brazil တိုက်စစ်မှုကတော့ PSG ဘက်ကသူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေတယ်လို့တကယ်လို့ယူရိုတန်190ပေးပါကဘာစီလိုနာအနေနဲ့သူ့ကိုခေါ်ယူနိုင်မယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွင်ပြင်သစ်မီဒီယာတစ်ခုမှဖော်ပြထားတာပါစပိန်ရဲ့ရေဒီယိုတစ်ခုဖြစ်တဲ့ RAC မှာတော့ဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဘာတိုမဲယူကနေမာကိုဒီနေ့နွေရာသီမှာကျွန်တော်တို့အနေနဲ့ပြန်ခေါ်ဖို့ကမဖြစ်နိုင်သေးကြောင်းနဲ့လာမယ့်နွေရာသီမှသာဖြစ်လာနိုင်ပွဲရှိတယ်လို့ပြောင်းရွှေ့တွေကိုညှင်းဆိုပယ်ချခဲ့တာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းရဲ့တိုက်စစ်မှု Antoine Griezmann ကကလပ်သင်းရဲ့နောက်ရာသီအစီအစဉ်မှာပါဝင်နေဆဲဖြစ်တယ်လို့ဆိုပါတယ်29နှစ်အရွယ်ရှိတဲ့ Griezmann ကတော့ Atletico Madrid ကနေပြောင်းရွှေ့လာခဲ့ပြီးကရုန်းကန်နေရတာဖြစ်ပေမဲ့ဘာစီလိုနာအသင်းနဲ့နောက်ပိုင်းပွဲစဉ်တွေမှာခြေစွမ်းပြန်လည်ပြလာတာကြောင့်သူ့ကိုအသင်းမှာဆက်ထားပွဲရှိနေတာပါကက်တလန်မီဒီယာတွေရဲ့အဆိုအရဘာစီလိုနာအသင်းကလာမယ့်ရာသီမှာဘယ်သူပဲကင်တွယ်သွားစေကမူ Antoine Griezmann ကတော့အသင်းမှာဆက်ရှိနေမယ်လို့ဆိုတာပါJuventus အသင်းကတော့ AC Milan ကိုရှုံးခဲ့တဲ့ပွဲအတွင်း Cristiano Ronaldo တယောက်တဂိုးသွင်းနိုင်ခဲ့ပြီးဒီနေ့ရာသီ Serie A မှာသွင်းဂိုး26ဂိုးထိရှိလာခဲ့ပြီဖြစ်ပါတယ်။နောက်ဆုံး Serie A 5ပွဲဆက်တိုက်ကိုဂိုးသွင်းနိုင်ခဲ့တဲ့ Ronaldo ဟာဒီနေ့ရာသီအတွင်းပြိုင်ပွဲရဲ့ပွဲပေါင်း39ပွဲမှာသွင်းဂိုး30ထိပြည့်လာခဲ့တာလည်းဖြစ်ပါတယ်။ဒါဟာ Ronaldo အတွက်တော့ယောပရာသီတွေရဲ့နောက်ဆုံး17ရာသီအတွင်းသွင်းဂိုး30နဲ့အထက်သွင်းနိုင်တဲ့10ရာသီမြောက်လည်းဖြစ်ပါတယ်။ Leicester City အသင်းရဲ့တိုက်စစ်မှု Jamie Vardy ကတော့ Arsenal အသင်းနဲ့ရင်ဆိုင်ခဲ့တဲ့ပွဲတွေမှာဂိုးရလေးရှိတဲ့အတိုင်းမြောက်လန်ဒန်မှာကစားတဲ့ပွဲမှာလည်းနောက်ထပ်တဂိုးသွင်းနိုင်ခဲ့လို့ Arsenal ဘက်ကိုတော့10ဂိုးထိသွင်းလာနိုင်ခဲ့ပြီဖြစ်ပါတယ်။ Leicester City ရဲ့တိုက်စစ်မှု Jamie Vardy ကတော့ Arsenal နဲ့ရင်ဆိုင်ခဲ့တဲ့10ပွဲမှာ10ဂိုးထိသွင်းနိုင်ခဲ့တာပါ။ Vardy အတွက်တော့ Arsenal ကို10ဂိုးသွင်းနိုင်ခဲ့တယ်လို့ Premier League သက်တမ်းတစ်လျှောက်မှာတော့ Arsenal အသင်းကိုကစားမတစ်ယောက်ထဲကနေ10ဂိုးထပ်သွင်းနိုင်ခဲ့တဲ့ကစားမ4ဦးသာရှိတာပါ။သူတို့ကတော့ Manchester United ရဲ့တိုက်စစ်မှုဟောင်း Wayne Rooney, Liverpool ရဲ့တိုက်စစ်မှုဟောင်း Robbie Fowler နဲ့ Tottenham Hotspur ရဲ့ Harry Kane တို့လည်းဖြစ်ပါတယ်Arsenal အသင်းရဲ့နီးပြမီခဲအာတတာကတော့ Leicester ကိုတေချခဲ့တဲ့ပွဲပြီးလွန်ပဲစိတ်ပြက်လျက်ရှိနေတယ်လို့ဆိုပါတယ်။အဲ့ဒီပွဲမှာ Arsenal အသင်းကခြေစွမ်းပြကစားနိုင်ခဲ့ပေမဲ့ကစားမတစ်ယောက်ထုတ်ခံခဲ့ရမှုကြောင့် Leicester နဲ့တကိုးစီတေချတဲ့အပေါ်နီးပြမီခဲအာတတာကကျွန်တော်တို့တကယ်ပဲ2မှတ်ဆုံးရှုံးခဲ့ရတဲ့ပွဲပါလို့ညှိစွာခဲ့တယ်လို့ VAR ကိုလည်းဝေဖန်ခဲ့တာပါ။ Eddie Nketiah ရဲ့အနီးကပ်အတွက်ဘာမှစောတကတက်စရာမရှိပေမဲ့ Jamie Vardy ကလည်း Mustafi ကိုကျူးလွန်ခဲ့တဲ့အမှုကြောင့်ထုတ်ပယ်ခံရတဲ့နယ်လို့ဝေဖန်ခဲ့တာပါ။အဓိကတော့ကျွန်တော်တို့အနေနဲ့ဒီပွဲတွင်မှာပိုင်ခွင့်ရေးတွေကိုအသုံးမချနိုင်ခဲ့တာကလည်းခုလိုမျိုးသေချခဲ့တယ်လို့အာတေတာကပွဲပြီးမှထုတ်ဖော်ပြောကြားခဲ့တာပါArsenal အသင်းကတော့ခံစစ်ပိုင်းကိုအားဖြည့်နေတာကြောင့် Athletic Club Bilbao ရဲ့နောက်ခံလူ Unai Nunez ကိုခေါ်ကျင်နေတယ်လို့ဆိုပါတယ်23နှစ်အရွယ်ရှိတဲ့ Spain နောက်ခံလူကတော့ဒီနေ့ရာသီ La Liga အတွင်းအကောင်းဆုံးခြေစွမ်းပြတဲ့ကစားမတူဖြစ်ပြီး La Liga ထိပ်တန်းကလပ်တွေကလည်းခေါ်ကျင်နေတာပါ။ရာသီတစ်လျှောက်လုံးမှာတော့ Arsenal ကသူ့ကိုစောင့်ကြည့်နေတာဖြစ်ပြီး Premier League က Everton နဲ့ West Ham အသင်းတွေကလိုချင်နေတဲ့သူ့ကို Arsenal အသင်းကချိုးပန်းနေတာလည်းဖြစ်ပါတယ်။ Manchester City အသင်းရဲ့နောက်ခံလူ John Stones ကတော့ရာသီကုန်မှာကလပ်အသင်းကနေထွက်ခွာသွားဖို့စဉ်းစားနေပြီလို့နီးပြဖတ်ကွာဒီယိုလာကအတည်ပြုကြေညာခဲ့ပါတယ်။အင်္ဂလန်လက်ဝဲစင်နောက်ခံလူကတော့ဒီနေ့ရာသီဖတ်ကွာဒီယိုလာရဲ့အသင်းမှာစတုတ်တာဦးစားပေးကစားမဖြစ်ကစားနေရသူဖြစ်ပြီးသူ့ကိုတော့ Premier League က Everton, Newcastle အသင်းတွေကခေါ်ယူဖို့လိုရှိနေတာလည်းဖြစ်ပါတယ်။ဂျွန်ဆုံးကိုယ်တိုင်ကလည်းသူ့ရဲ့အနာဂတ်ကိုရာသီကုန်မှာဆုံးဖြတ်သွားမှာဖြစ်ကြောင်းနဲ့ Etihad ကွင်းကိုဆွန့်ခွာဖို့စီစဉ်နေတယ်လို့ဆိုတာပါ။ City ဟာ Wolverhampton ရဲ့တောင်ပံကစားမ Adama Traore ကိုလည်းခေါ်ယူဖို့ကြိုးပမ်းနေပါတယ်။အမေကျော်အားကစားသတင်းဌာန ESPN
ESPN ရဲ့ဖော်ပြချက်အရ24နှစ်အရွယ်ရှိတဲ့စပိန်တောင်မန်ကစားမကိုတော့ဝူဗာဟန်တန်အသင်းကရောင်းချလိုခြင်းမရှိပေမဲ့ယာဂန်ကလော့ရဲ့လီဗာပူးအသင်းကလည်းခေါ်ယူဖို့စိတ်ဝင်စားတယ်လို့ဆိုတာပါဝူဗာဟန်တန်အသင်းကတော့သူတို့ရဲ့တောင်မန်ကစားမကိုပေါင်တန်း80လောက်ထိဈေးသတ်မှတ်ထားပြီးမန်ချက်စတာစီးတီးကတော့အသင်းကထွက်ခွာတော့မဲ့တောင်မန်ကစားမလီရိုက်ဆာနီရဲ့နေရာမှာအစားထိုးကျင်နေတာလည်းဖြစ်ပါတယ်Chelsea ကဘိုင်ယန်လီဗာပူးဆင်ရဲ့ကွင်းလက်ကစားမခိုင်ဟာဘတ်ကိုခေါ်ယူဖို့ရေပန်းအစားဆုံးဖြစ်လာနေတယ်လို့ဆိုပါတယ်ဂိုးတော်ကွင်းရဲ့ဖော်ပြချက်အရ Chelsea ကလီဗာပူးဆင်တောင်းဆိုထားတဲ့ပေါင်တန်း90လုံးကိုပေးချေသွားပွဲရှိတယ်လို့ဆိုတာပါလက်ရှိနေထားရ Chelsea အနေနဲ့ကလပ်သင်းမှာမလိုအပ်တဲ့ကစားမတွေကိုရောင်းထုတ်ဖို့စီစဉ်နေလို့ကွင်းလယ်လူဂျော်ဂျင်ညိုကိုအရင်ရောင်းချသွားမယ်လို့ဆိုတာပါဂျော်ဂျင်ညိုကိုရောင်းချနိုင်ခဲ့ပါကသူ့ကိုရရှိလာမဲ့ပြောင်းရွှေ့ခြင်းနဲ့ခိုင်ဟာဘတ်ကိုအရခေါ်ယူသွားဖို့လမ်ဘတ်ကအလိုရှိနေတာလည်းဖြစ်ပါတယ်Chelsea သင်းရဲ့လူငယ်တိုက်စစ်မှုထာမီအေဗရာဟမ်ကတော့ကလပ်သင်းမှာကာလရှည်ကြာစာချုပ်ချုပ်ဆိုဖို့လိုရှိနေပါတယ်22နှစ်အရွယ်ရှိတဲ့အင်္ဂလန်လူငယ်ကစားမကတော့ Chelsea နဲ့စာချုပ်သက်တမ်း2နှစ်ကျော်ထိကျန်ရှိနေသေးပြီးကလပ်သင်းဘက်ကလည်းသူ့ကိုစာချုပ်သစ်ချုပ်ဆိုဖို့ယုံကြည်နေတာပါထာမီအေဗရာဟမ်ကတော့ Chelsea မှာခြေစွမ်းပြကစားနေသူဖြစ်ပြီးတပတ်လောက်ခပေါင်3,300ထိလစာအလိုရှိနေလို့ Chelsea က9နှစ်စာချုပ်ချုပ်ဆိုဖို့သဘောတူညီမှုရလို့နီးပါးဖြစ်နေတယ်လို့ British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်Tottenham Hotspur အသင်းကတော့ဒီယာဒီကမှခေါ်ထားတဲ့တောင်မန်ကစားမ Ryan Sessegnon ကိုအငှားချဖို့လှုံ့ဆော်နေပြီဖြစ်ပါတယ်။နီးပြဂျိုဇေမော်ညိုလက်ထက်မှာပုံမှန်ပွဲထွက်ခွင့်မရတဲ့သူကိုစပါသင်းကအငှားချသွားဖို့စီစဉ်နေပြီးသူ့ရဲ့တိုးတက်နှုန်းငဲသွားမှာကိုစိုးရိမ်တာကြောင့်ချားကလပ်ကိုအငှားချမယ်လို့ဆိုတာပါလီဗာပူးသင်းရဲ့ကစားမဟောင်းဒန်နီယယ်စတာရီကတော့ပြင်သစ်နဲ့မေဂျာလိကလပ်တွေကိုပြောင်းရွှေ့ဖို့ဆွေးနွေးနေပါတယ်။သက်30အရွယ်ရှိတဲ့အင်္ဂလန်တိုက်စစ်မှုဟောင်းကတော့တူရကီကနေထွက်ခွာလာခဲ့ပြီးနောက်အသင်းလက်မဲ့ဖြစ်နေတာပါ။မေဂျာလိကလပ်တွေကလည်းအင်္ဂလန်တိုက်စစ်မှုဟောင်းကိုခေါ်ချင်နေတာကြောင့်စတာရီကပြင်သစ်လီဂူထက်အမေရိကန်ကိုပြောင်းရွှေ့ပွဲရှိနေတာပါလီဗာပူးကတော့လာမယ့်ရာသီအတွင်းအန်ဖီကွင်းကိုဝင်ရောက်လာမယ့်ပရိသတ်တွေကိုစစ်ဆေးမဲ့နီးပညာတွေကိုသုံးပြုသွားမယ်လို့ဆိုတာပါလီဗာပူးကအန်ဖီကွင်းကိုလာရောက်မဲ့စိတ်တပိုင်းသောပရိသတ်တွေကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့ဂျာမန်နီးပညာကုမ္ပဏီတစ်ခုနဲ့ဆွေးနွေးနေတာပါဂျာမန်အခြေစိုက်နာမည်ကြီးကုမ္ပဏီတစ်ခုဖြစ်တဲ့ G2K ရဲ့နီးပညာကုမ္ပဏီကဖန်တီးပြုလုပ်ထားတဲ့ဉာဏ်ရည်တုစနစ်တွေနဲ့အသုံးပြုမဲ့အစီအစဉ်မှာလီဗာပူးဘက်ကအသုံးပြုသွားပွဲရှိနေတာပါအဲ့ဒီဉာဏ်ရည်တုစနစ်အရလီဗာပူးကပရိသတ်တွေကိုပူချိန်တိုင်းတာတွေနှာခေါင်းစည်းတက်တာတွေကိုကွန်ပျူတာစနစ်နဲ့စစ်ဆေးသွားမဲ့နည်းပညာကိုအရယူသွားဖို့နဲ့ဆွေးနွေးနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကတော့နောက်ခံလူဖီဂျုံကိုရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်ပရီးမီးယားလိဂ်ဝက်ဆန်အသင်းကလည်းသူ့ကိုခေါ်ယူဖို့ဂျိုးပန်းနေသလိုယူနိုက်တက်ရဲ့နီးပြဟောင်းဖြစ်ခဲ့မှုတဲ့ဒေးဗစ်မွိုက်စ်ကအားနည်းနေတဲ့ခံစစ်ပိုင်းတွေဂျုံးစ်ကိုအားဖြည့်ချင်နေတာလည်းဖြစ်ပါတယ်ယူနိုက်တက်ဘက်ကတော့ရီယာဒီမှာကစားသမားသစ်တွေကိုခေါ်ယူဖို့အတွက်တင်းမာပိုရှန်နေတဲ့ကစားသမားတွေကိုရောင်းထုတ်ဖို့ရှိတာကြောင့်ဂျုံးစ်ကလည်းဒေးဗစ်မွိုက်စ်ရဲ့ဝက်ဆန်ကိုပြောင်းရွှေ့သွားပွဲရှိနေတာပါယူနိုက်တက်ဟာတစ်ချိန်တည်းမှာပဲရိုမာကိုအငှားသွားကစားနေတဲ့နောက်ခံလူခရစ်မော်လင်ကိုလည်းရောင်းထုတ်ဖို့စီစဉ်နေတာပါရိုမာသင်ကတော့သူ့ကိုယာတီကုန်ထိသဘောတူထားပေမဲ့အပိသက်ဝယ်ယူနိုင်ဖို့ကိုပြောင်းရွှေ့ခြင်းကိုညှိနှိုင်းနေစေဖြစ်တယ်လို့ဆိုတာပါမန်ချက်စတာယူနိုက်တက်အနေနဲ့ခရစ်မော်လင်နဲ့ဖီလ်ဂျုံတို့နှစ်ဦးကိုရီယာဒီမှာရောင်းချဖို့ကိုပြင်ဆင်နေပြီးသူတို့ပေါ်ခေါ်ယူမဲ့ကမ်းလှမ်းမှုတွေကိုလည်းလက်ခံစဉ်းစားသွားပေးမယ်လို့ဆိုတာပါUnited ဟာခံစစ်ပိုင်းမှာ Harry Maguire နဲ့ Lindelof တို့ရဲ့အရန်အဖြစ်ကစားနိုင်မဲ့နောက်ခံလူတူးကိုရှာဖွေနေတယ်လို့ဆိုတာပါ Manchester United ကစောင့်ကြည့်နေတဲ့နောက်ခံလူတွေတဲ့ဘုံမောက်သင်းရဲ့ Netherlands နောက်ခံလူ Nathan Ake Aston Villa ရဲ့ England လက်ဝဲစဉ်နောက်ခံလူ Tyrone Mings နဲ့ AC Milan ရဲ့ Italy နောက်ခံလူ Romano Lido တို့3ဦးပဲဖြစ်ကြောင်း British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ